Alo me, mingla ma. Ana chana ro integrate lo de bo no. Da mae chana ro wifi system ye a myo myo cha ho chana ro di ya le ga le pyet twa de bo no. So ro aku chana ro pyan pi lo di ya le ko adika ro phya thakin da ma ro bou tin sha pho twet ne du. No ayok sian ye tat da ma. Take be aku a naw so naw kha la phit de. Phya thakin chi che lut lut ne ya le ko ayok sian ko ti se chin lo cha se chin ne phya se chin. Ai san da ne chana di video pyet ne lo chin chin ne. ကျွန်တော်ပြောထိုင်တဲ့ညီကတော့အခုနာမည်အစ်ပြပါပြီသူကဒန်နီယယ်ဒန်နီယယ်ဖြစ်တယ်နော်သူကတချိန်လုံးကအမတန်မှဆိုးသွားတဲ့ညီကိုတယောက်ဖြစ်တယ်အခုကျွန်တော်ရောက်နေတာဒီဖင်လန်နိုင်ငံမှာဖြစ်တယ်ကော့ကာဆိုတဲ့ဒီမြို့လေးမှာဖြစ်တယ်ဆိုတော့ဒီဟာကျွန်တော်တို့ရုရှားနဲ့နော်ဘော်ဒါပေါ့အရင်နီးတယ်လေးစံငါမျိုးဆိုရုရှားရောက်ပြီဆိုတော့ရုရှားနဲ့နီးရဲ့နေရာမှာဖြစ်တယ်အချိန်လုံးကသူက
ချက်ပြီးတော့နေတာသူအခုဒီနေ့ပဲဖျားချောင်းလာတယ်သူ့ဘဝလုံခဲ့တဲ့နေ့3ရက်လောက်ကထိသူ့မှာချုံတော်ချင်းနဲ့များစွာရှိတယ်မလွတ်မြောက်ဘူးသူဖျားလည်းမယုံဘူးသူ့မှာဖျားချောင်းစဉ်းစားရင်အမြဲတမ်းအာဒရီဟာတွေဖြစ်နေတယ်ဟာလာအမျိုးမျိုးပဲသူ့ထဲမှာရှုပ်ရှက်ခတ်တယ်ဒါပေမဲ့သူဒီနေ့ဖျားချောင်းမှာသူများတွေကသူ့ပြောတယ်အစောတော်ထွန်းထွန်းလာမယ်ဆိုတော့ तू ကကျွန်တော်ရဲ့ပရိသတ်တယောက်ဖြစ်တယ် तू IC ပရိသတ်တယောက်ဖြစ်တယ်အခုချင်းကျွန်တော်ရဲ့ပရိသတ်ဖြစ်တယ်ဆိုတော့ तू ထွန်းထွန်းကိုအစောတော်ထွန်းထွန်းကိုတွေးဖို့လာတာဖျားချောင်းမှာဒါပေမဲ့ကျွန်တော်ကိုတွေးရတဲ့အခုဒီနေ့သူ့တက်တာမှာအမတမတံမိုးကြီးတဲ့အစောတော်ထက်တွေးတာတဲ့သူ့ဘဝမှာယခုဘဝနောက်ဘဝအတွက်ထာဝရသက်ဆိုင်တဲ့အမတမကောင်းမြတ်တဲ့ကောင်းချီးမင်္ဂလာကိုခံစားသွားတဲ့ကြောင့်ဖြစ်တယ်ဒါကြောင့် तू ပါရသွားလဲဆိုဒီနေ့ခရစ်တော်ကို तू တွေ့သွားတယ်ဆိုအရာလေးကို तू တက်တာကိုခံစားတဲ့အရာလေးနဲ့ तू ငင်းတက်တိခံမှာဖြစ်တယ်ဒီအရာလေးကိုနားတော်ချင်ရပြီဒီဗီဒီယိုဖိုင်လေးကိုကြည့်ကြည့်ကြည့်သောညီမရောက်စီတိုင်းတက်တာမှာတကယ်ပဲအကျိုးဖြစ်စေဖို့ယခုဘဝနောက်ဘဝအတွက်ကောင်းချီးဖြစ်စေဖို့အတွက်ကျွန်တော်ဒီဗီဒီယိုကလစ်လေးလုပ်ချင်ပြတယ်ဆိုအခုချိန်မှာဒီညီကိုရဲ့သူ့ရဲ့အသက်တာနဲ့သူဖြစ်ဖြစ်တဲ့အရာလေးကိုနိုင်ငံတက်တိခံမှာဖြစ်ပါလေအော်ဟုတ်ကဲ့မင်္ဂလာပါအာကျွန်တော်နာမည်တရားတော့ဂျန်နီယာပေါ့နော်အဲတော့ကိုအစလိုကိုထွန်းထွန်းမှာပဲပေးလိုက်တာအာအယောင်မင်းတတ်ပါတယ်နာမည်လေးကတော့သူတော့ကောင်းပါတယ်ဟုတ်ကဲ့အဲ့လိုပေါ့နော်ခဏဆရာလည်းပြောသွားပြီးကျွန်တော်လည်းတက်ပြီးတော့ဒီဟိုကျွန်တော်ရဲ့ဒီဗီဒီယိုနော်ဆရာပြောသလိုမျိုးကျွန်တော်ကတော့အစလိုထွန်းထွန်း IC ရဲ့နာမည်ကြီးခဲ့တယ်ကျွန်တော်အရင်လေးစားခဲ့တဲ့အစိုးရတရားကိုတွေ့ဖို့လာတာအာဒီဖျားရှိခိုးဖို့လည်းမဟုတ်ဘူးသခင်ယေရှုကိုတွေ့ဖို့တရားလာတာမဟုတ်ဘူးဒါအယူသဆုံးဝင်ခံတာပေါ့နော်ဒါလိန်ညာပြီးလောက်ချာပြီးပြောတာမဟုတ်ဘူးအဲ့ဒါနဲ့ကျွန်တော်သူ့ကိုလည်းတွေ့ရင်နဲ့အဲ့မှာကိုထွထွကိုလည်းတွေ့ရင်နဲ့အဲ့ဒီမှာလက်နှုတ်ဆက်တယ်ပြီးတော့သူဟောရတဲ့တရားလေးတွေသူ့ရဲ့ဒီတကယ်ကိုအာတဘာဝနီးတဘာဝကြကြစကလုံးလေးကိုပြောရတဲ့အချိန်မှာကျွန်တော်ရင်ထဲမှာအရင်နေနေခက်ခက်နေနေရှာရှာထိပေါ်တယ်အဲ့မှာကျွန်တော်ကလည်းကျွန်တော်အောက်တော့မှမရှင်းတဲ့အရာလေးတွေကျွန်တော်မေးတယ်အဲ့တော့မေးတဲ့အချိန်ကျတော့ तू ကလည်းစိတ်ရှိရှိလေးနဲ့ကျွန်တော်ဖြေပြတယ်အဲ့အချိန်မှာကျွန်တော်အရင်ဉာဏ်မှုရတာပေါ့နော်အဲ့လိုမျိုးဉာဏ်မှုရတာတွေ့အခုကကျွန်တော်ခဏဟိုဆိုတော့ထူးထူးကပြောတဲ့ထက်သူ့ကိုလည်းတွေ့တာထက်ကိုကျွန်တော်ကအခုရရှိသွားတာကနှခုရတာပြပထမကျွန်တော်အရင်နေ့တက်တဲ့အရန်နဲ့တက်တဲ့အဆူတော်ကိုတွေ့ခြင်းဖြစ်ပါတယ်ဒုတိယဒါတဲ့မကကျွန်တော်ရတာကဒီသက်ရှင်တော်ဝိညာဉ်ကျွန်တော်ရဲ့နှလုံးသားမှာလုံးဝဖြစ်သွားတဲ့ကျွန်တော်အရင်ဝင်တာပါအဲ့ဒီတစ်ချက်ကကျွန်တော်ဘဝမှာလုံးဝကြောင်းလဲလို့မရနိုင်တဲ့ဘလူနီးဒီအရာနဲ့မှကျွန်တော်ကြောင်းလဲလို့အာဘလူအရာနဲ့မှနိုင်ရှင်လို့မရတဲ့အချက်တစ်ခုဖြစ်တယ်အဲ့တော့ကျွန်တော်အရင်ဝင်တာတယ်အဲ့တော့တစ်ချိန်တော့ကျွန်တော်ရဲ့အဆူတော်တကယ် crazy ဖြစ်ခဲ့တဲ့အဆူတော်ထွထွရဲ့တက်ကိုပို့ပြီးကျွန်တော်ကအခုကသူ့ကိုပို့ပြီးတော့နေလေးစားပါဘာဖြစ်လဲကျွန်တော်ရဲ့ဘဝကိုသူ့ရဲ့ဒီတရားဟောပြောမှုကြောင့်ကျွန်တော်ဘဝပြောင်းလဲလာတဲ့ကျွန်တော်ကသူ့ကိုအိမ်ကလေးစားခဲ့တဲ့အစိုးရတရားအခုကတော့ကျွန်တော်သူ့ကိုညီကိုတရားလိုမျိုးဆရာသမားတရားလိုမျိုးကျွန်တော်ဘဝကိုအာဘယ်လိုပေါ့နော်ကျွန်တော်ရဲ့ဒီမောင်နေတဲ့လောကကြီးမှာအလင်းရောင်ပို့လိုက်တယ်အဲ့လိုမျိုးဖြစ်တယ်အဲ့လိုမျိုးလုတ်ပြီဆိုကျွန်တော်သူ့အရင်ကျေးဇူးတင်တယ်အဲ့တော့ကျွန်တော်ဆက်ပြီးပြောနေတာကဘာလဲဆိုရင်ဒီအရာဆိုမိမိကိုယ်တိုင်ကမယုံကြည်ဘူးမတွေ့လို့မယုံကြည်ဘူးဒါဆုတောင်းတယ်မဖြစ်ဘူးဒါပေမဲ့ကိုယ့်ရဲ့နှလုံးသားနေတကယ်ဆုတောင်းပြီးမှတကယ်နှလုံးသားထဲမှာတွင်းပြီးမှတကယ်လုပ်မယ်ဆိုရင်အာတကယ်ဒီထာဝရဘုရားဆိုတာရှိမှရှိဆိုမိမိကိုယ်တိုင်လက်တွေ့ခံစားလည်းရလိမ့်မယ်ဘာလို့လို့ဆိုတော့ကျွန်တော်လည်းယုံကြည်တဲ့လူတယောက်မဟုတ်ခဲ့ဘူးယုံကြည်တယ်လို့ပြောတာမဟုတ်လို့ပြောကျွန်တော်က2000
ကျွန်တော်နှစ်ချိတ်ကံလို့ဒါပေမဲ့ဝေလင်လေပေါ့ဆိုတော့ဘယ်လိုပြောမလဲဟိုတကယ်ယုံကြည်မှုအပြည့်ဝနဲ့ကတားယုံကြည်မှုအပြည့်ဝနဲ့ယုံကြည်ခဲ့တဲ့လူတရားမဟုတ်တဲ့ဘူးဒါပေမဲ့အခုဆရာဟိုအစိုးရထုံးထုံးကနေမှကျွန်တော်သူ့ရဲ့နဲ့တွေ့ပြီးမှကျွန်တော်ရဲ့ဒီမရှင်းလင်းတာဟာလေကျွန်တော်ရှင်းလင်းသွားတယ်အဲ့တော့ကျွန်တော်လိုမျိုးခြေတဲ့ပုံစံကိုယ်တိုင်းလက်တွေ့စမ်းသပ
Yes. 그러니까로저병진나가로발견나보로다리공지바세나아고디가뚫어도하고가야에원이피네두가차체노가차바다와디없이네두타요요데너독카요데카마에루베너독카요데카마두예세칸사무드쿠네두체노가두미체네마디냐카나나칸게부네두레마디게그야미무세바도저로라미라리야 너무 opposite 이외 두 두의 question이가 너 배야도 아마 시우 반야 예 묘묘가 두 question 다음에 니네 두 영화를 가마 저런 바보들도 두 테마 배야의 원인을 쓰이도록 가마 배야 원인을 두 야도록 가마 시쿠미 두의 뜻다가 아구 저런 나이 바이 동네 나이 때마 두의 뜻다 너무 친구 소구나 표소라서 두 마고로 심이로 아구 바구 심하는 것이오 배야 원인을 가요 집이 두 뜻다 말해 아 어제 동네 야고 ขาซาตัวเลยอะบาเลยสอคุณพยาเยวินญ์ตะโกอาบิตุตตะมาสุขุมพยาเกตุโกสุตองเลยกามาเตยอ๋อเสียกองเลยตุโกมาพยาตะโกโตสิเลยกามาตุตองจาตัวเลยตุเลบิตุโกมาคุณขอชินิพิเนี่ยตุโมไข่เนเนี่ยอาลุพยาเกเนี่ยนี่โกชินทุบไล่เดตุตตะอกุบิอกุเลเนตุเปียงเลยโลลละละปะเนาะตุตตะติขันละเนี่ยคุณได้จองตะติขันยายดาใบแม้คุณโอ WiFi system ละ เนเน่ดาวเปียตัวเลยด้วยเราจะเอาเปลี่ยนพี่รอเยาะสิได้วินญ์เนี่ยอโจด้วยเนาะเปลี่ยนพี่รอลงดีวิดีโอคลิปเนี่ยเปลี่ยนเอาดาเพียงแต่เจ้าดิกะจองบาเปียจองไม่สวยพยาสอชื่อเดทุเนจองบาจองชิดตัวบาบีดาเยาะสิได้วินญ์นี่ก็จองชิดเดชิกุปัวหนองบัวกองซาสิเจ้าเตียนใจได้บาตาวินมาตูได้จินเนาะจ้าบาตาวินมาใจได้บาตาวินบาตาเดอาลุกองเลยอายีจิดาอูจองเปียว่าคริสต์ตอเยวินญ์พยาเยวินญ์ ကျမ်းစာကဘာလို့လဲခရစ်တော်ရဲ့ဝိညာဉ်ကိုမရတော့ခရစ်တော်နဲ့မဆိုင်ဘူးပြောတယ်ခရစ်တော်နဲ့မဆိုင်တော့ကျွန်တော်တို့ထောက်ရတဲ့ဆိုင်နဲ့ဘဝမှာကျွန်တော်အပယ်ကိုကျွန်တော်တို့အားလုံးဝင်စားရမှာဖြစ်တယ်ချစ်တဲ့မိသားစုနဲ့ကျွန်တော်ဒီနေ့ကျွန်တော်ချစ်သောဝိညာဉ်လေးအားလုံးဘဝတရားရောက်စေအောင်ကျွန်တော်ညီညာကနေဒီရလေးကိုရှယ်လို့ချင်ဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကယ်တင်ရှင်ဟ
ตัวเราไม่เอาไม่ยอมแน่ลูกอ่ะเจ้าเราลาไปอเมียวๆก็ชินนี่ลาลูกอ่ะแต่ว่ากูเป็นตุ๊บออกมาพยายามวินญาณก็สุดดาวน์ให้เข้ามาอ่าออกไปอ่ะลุลุกมาตัวจะกูเป็นตะวินนี่รอพยายามวินญาณก็ตุ๊บออกมาลุลุกไปกูเป็นอารมณ์สงบก็ขันนี้จนจะเอาไปแล้วไม่ได้ตินชื่อเนี่ยมาเลยโทวินญาณก็ลุลุกไปแล้วชื่อเนี่ยไม่ได้เนี่ยตินกูชื่อเนี่ยก็เลยขอไปได้คําไอ้วินญาณก็ตินเนี่ยมาลุลุกมาဖြစ်တယ်အဲ့ဒီဝိညာဉ်ကို
ဒီနေ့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 ဒ